နာဗိုင်းရပ်စ်ကိုအားလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့စားသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာဗီတိုนี่ๆไม่ออกเหมือนกันพูดโลกให้ได้หมดมาเลยอ่ะไปอ่ะมาหมดอันนี้ตัวเบี้ยกันอ่ะกูดีน้องนี่อ่ะได้ล่ะอูเล่ยออูเล่ยดีมาล่ะแท้ရှမ်းကုန်းတိုင်းမှာ9ရက်အတွင်းအသက်60နှစ်အထက်ကြိုတင်မဲ့ပေးသူ9သိန်းကျော်ရှိသွားပြီလို့ရှမ်းကုန်းတိုင်းရွေးကောက်ပွဲကော်မရှင်ဖွဲ့ဝင်ဦးကျော်မိုးကြီးကပြောပါတယ်အသက်60နှစ်နဲ့အထက်မဲဆန္ဒရှင်တွေကြိုတင်မဲ့ပေးဖို့အောက်တိုဘာ29ရက်ကနေနိုဝင်ဘာ5ရက်ထိသတ်မှတ်ထားတာဖြစ်ပြီးအဲ့ဒီရက်အတွက်ကနိုဝင်ဘာ2ရက်နေ့ထိစရင်ဖြစ်တယ်လို့လည်းသိရပါတယ်ရက်ကွက်လိုက်ဖွင့်ထားတဲ့မဲယုံတွေစီမဲလာပေးလို့ရတယ်လို့မိုဘိုင်းနဲ့လှည့်ပြီးကြိုတင်မဲ့ကောက်ယူတာလည်းဖြစ်ပါတယ်အခုကြိုတင်မဲ့ပေးထားသူတွေကရွေးကောက်ပွဲနေ့မှာမဲပေးစရာမလိုတော့ပဲထပ်ပေးမိရင်ဥပဒေအရအေးယူလို့ရတယ်လို့လည်းဦးကျော်မိုးကြီးကပြောပါတယ်။အဲ့ဒီမှာလည်းမဲယုံမှုဒူးမဲယုံမှုကလိုက်ပါနေပြီလား။နောက်တစ်ခါမဲစင်းဆိုင်တဲ့လူကလည်းပါပြီးတော့အဲ့မဲစင်းဆိုင်တဲ့လူကအဲ့မဲယုံမှာပဲပြင်ပြီးတာဝန်ထမ်းဆောင်မှာဖြစ်တယ်။သူကဒီစင်းမှာလည်းပါပြီးသားဖြစ်တယ်။ဒီစင်းကိုလက်မထုတ်ကြည့်တာဖြစ်တယ်။သူကချစ်လို့မရဘူး။နှခါပေးလို့မရဘူး။နှခါပေးရင်တိလို့ရင်အေးယူခံရမှာ။ရှမ်းကုန်းတိုင်းမှာအသက်60နှစ်နဲ့အထက်ကြိုတင်မဲ့ပေးခွင့်ရှိသူ8သိန်းကျော်ရှိပါတယ်။